ားလုံးပဲမင်္ဂလာပါရှင်။ကိုမင်းကိုနိုင်ရေဖနဟောင်းရဖို့တနက်ပြောင်းဝါတို့ပြန်မြောက်စေခြင်းနဲ့စာစုများစာအုပ်မှာဉာဏ်ပညာကန်းစီပိုးမြီဖောင်းတော်ဦးဆိုတဲ့စာစုလေးကိုဖတ်ပြပေးသွားမှာပဲဖြစ်ပါတယ်ရှင်။ဤကျောင်းတွင်မြည်သည့်ကျောင်းဝင်ကြီးကျောင်းထွက်ကြီးများမရှိပါ။လှဆင်ကြီးနှစ်ဆင်ကြီးမကောက်ပါ။ဆရာကတော်ကြီးမရှိပါ။မြည်သည့်ကြီးများမတတ်မှတ်ထားပါ။မန္တလေးမြို့ကကောင်းသတင်းပြန့်နေသည်ဖောင်တော်ဦးဖုံတော်ကြီးတင်ပညာရေးကျောင်းသို့သွားခြင်းနေတာကြပါပြီ။သတင်းတွေတွေဖက်ရတာအာမရနိုင်ပါ။ရှင်နေဝီရိုက်ကူးခဲ့တဲ့ဗီဒီယိုတွင်ကျောင်းစာသင်ပုံနဲ့ဆရာဆရာများများတွေ့ဆုံမေးမြန်းချက်တွေကအစ်စ်ကိုတောင်းဆိုနေသည့်မြမပညာရေးအတွက်ပိတ်ထားသောတကားချက်များလှစ်ပြသလိုဖြစ်ခဲ့သည်။ထုံမတန်းခွေထဲမှဆရာတော်ကြီးစကားကမမေ့နိုင်စရာ။စာရီအော်ချက်နေမှကျေနပ်နိုင်သည့်မိဘများအတွက်မှတ်သားစရာ။ကလေးတွေကစမကြက်ကြတော့ဘူးပြီးတော့တိတ်အမင်းမြန်းထူလာကြတယ်ဟေးကျောင်းသားမိဘတွေရဲ့တုံ့ပြန်ချက်ကိုပြန်ပြောပြရင်စာအော်ချက်နေမှာကျင်းနှက်မြည်မိဘများအတွက်ကြက်စရာမလိုအောင်မှတ်မိသွားပြီဆိုတာတင်ကြားမှုစနစ်ဤအောင်မြင်မှုအမင်းမြန်းထူလာတာကလည်းထိုစနစ်ဤအကြိုက်ရလက်တို့ဖြစ်သည်ဆိုတာစနစ်ဟောင်းပုံစံဟောင်းများအတွက်တော့ရှင်းပြရန်ခက်ကောင်းခံနေပါဦးမည်စာသင်တန်းကစားသလိုကစားစေရင်အချင်းချင်းပြန်သင်ပေးနိုင်လောက်အောင်ကျောင်းသားများအရဲအသွေးတက်လာစေသည့်ထိုကြောင့်ထိုကြောင့်ဒီဧည့်သည်လာမယ်ဆိုမှပြရခတ်ရေချိုးတနခါလိန်ကြိုပြသောဌာနမျိုးကျောင်းမျိုးမဟုတ်ပါထုံးတုတ်သောအသင်ဖြစ်ဖုံးကွယ်မထားအချိန်မီလျှက်ရက်ဝင်ကြည့်နိုင်သည်ဆရာတော်ကြီးကိုယ်တိုင်အခန့်စကားပြောဧည့်သည်တွေကိုဦးဆောင်ခေါ်လာနေသည့်ကြားကကျောင်းသားများနှင့်ဆရာများစာသင်မပြတ်ကိုယ်အလုပ်ကိုလုံးမြဲကျောင်းကိုဧည့်သည်များလေးလာသူများလာတာမျိုးကနေစဉ်မှုသူတို့အတွက်မဆန်းကျေပါတင်သူကတင်နေညင်သူကညင်နေအားလက်ချင်ရသူတွေကစောက်စားနေကြသည်ကြာဆရာတော်ကြီးခမညာကတ်တက်တိုးဝင်ရင်သူလာတာကိုဘယ်သူမှမကြောက်ကြခြင်းအပေါ်အခုလိုကျင်းနေစွာမိန့်ပါသည်ကာရဝပြုရိုးသည်တဲ့ဆိုတာမေတ္တာစိတ်ပဲကုသိုလ်စိတ်ပဲအဲ့ဒါရှိရင်ရပြီကြောက်တယ်ဆိုတာဒေါသစိတ်အကုသိုလ်စိတ်ပဲကုသိုလ်စိတ်ကမှပညာရမှာအကုသိုလ်စိတ်ကပညာမရဘူးတညာပဲရမယ်ချစ်ကြောက်ဆိုတော့ချစ်စိတ်နဲ့ကြောက်စိတ်ဟာတွဲနေမယ်ဆိုတာလေအဘိဓမ္မာအရာမဖြစ်နိုင်ဘူးကျွန်တော်စိတ်ထဲတော့ချစ်ရင်မကြောက်ဘူးကြောက်ရင်မချစ်ဘူးကြောက်တာနဲ့ချစ်တာကွဲပြားရမည်ဟုအတန်တိတ်ရေရွံ့နေမိသည်ကျောင်းသားက9000ကျော်ဆရာက400ကျော်ဆိုတော့ဆရာတဦးလျင်စာသင်သား14ဦး15ဦးခန့်တော့ခြေနိုင်လက်နိုင်မြတာကလေးတွေများလွန်းလို့လိဟသွားတယ်ဂယုမဆိုင်နိုင်မှုဆိုတာမဖြစ်တော့ဤစနစ်ကလည်းစာသင်နေလို့သင်နေမှမသိအောင်ပျော်နေအောင်သင်တာမျိုးအပြိုင်ဆိုင်လေးနာဆင်းရဲရသောစနစ်မျိုးကလေးတွေညှင်းဝင်နေခြင်းမရခုနှစ်တန်းရှစ်တန်းစာသင်ကနေဆရာတော်ကြီးဝင်လာသည်နှင့်တပည့်တွေတုံ့ပြန်မှုကဝန်တာအာရအပြုံများနေချစ်စိတ်လိုလားစိတ်များနဲ့သာဧည့်သည်ပေါင်းစုံနဲ့အတွေ့အကြုံများစွာရထားပြီးသားကလေးများပြီပြီလိလသူတို့အားစိုးရိမ်စိတ်ကင်းကင်းနှုတ်ဆက်သည်သူတို့တင်ကြားမှုနေ့စဉ်ဘဝကိုအစမ်းတက်ခရန်အသင်တော်ယုံဧည့်သည်များလောက်ကတော့သူတို့အတွက်တငယ်ချင်းအစ်စ်ရသလိုပင်ပြောနေသည်ဆရာတော်ကြီးကသူတို့အားအင်္ဂလိပ်စကားဖြစ်သားသူတို့နှင့်အမေးအဖြေလုပ်စေသည်ကလေးတွေကလည်းပေါ်ပါသွက်လန်းသူတို့ကိုမမင်းနိုင်လို့ကတော့သူတို့ကဒရဇက်ပြန်မိတာရှင်ဆိုင်မို့သားပြင်မိရောကျောင်းသားတွေရဲ့ပြန်လဲမိခွင့်တွေကလည်းပေါ်ပေါ်တန်တန်မဟုတ်တွေးခေါ်မြင်မှုထိုးထွင်းသိသောပညာရေးကိုရထားသူများပြီပြီမိခွင့်တွေကဆူရှာထမ်းမြတ်ပါပြီအစိုးရကျောင်းနဲ့သူတို့ကျောင်းကွာခြားချက်ဘာတွေလဲပညာရေးစနစ်ကိုပြုပြင်ဖို့ဆိုလျင်ဘာတွေအရေးကြီးသလဲဆရာဗဟုပြုစနစ်နဲ့စာသင်သားဗဟုပြုစနစ်အားနည်းချက်အားသာချက်စသဖြင့်စုံလို့အင်းလလာသူတို့လိုတင်စားရလျင်တော့ဧည့်သည်ကိုကြောက်သောကလေးများမဟုတ်အဲဝိကျေသောဧည့်သည်လက်မြောက်ရလောက်အောင်အမင်းများထူသောကလေးများဖြစ်ပါကြောင်းစာကြည့်ကန်းထဲတွင်ကလေးတယောက်အင်္ဂလိပ်ကတွန်းဖတ်နေသည်ထိုမြင်ညီတဲ့စာဖတ်ခန်းတွင်အင်္ဂလိပ်စာအုပ်များသာရှိသည်ကိုမြမစာအုပ်ဖတ်ချင်သပါဆိုလျင်တော့အပေါ်ရက်ကိုကြွားထိုကလေးအားအင်္ဂလိပ်လိုမေးသောဧည့်သည်တို့ကိုသူကပင်နိုင်ငံခြားသားလားဟုအင်္ဂလိပ်လိုပြန်မိလိုက်သည်သူအသက်မကြီးတော့ခုနှစ်နှစ်တစ်ဖက်ခမ်းမှာတော့ကလေးမတူကအင်္ဂလိပ်ဝတ္ထုစာအုပ်ကိုငကြက်တက်ဖတ်နေသည်
那家伙张有几多，我出啥大名个，应该路边一旦转发家里到带归。哎，对啊，格里玛里个，咱俩经过新加坡，刚刚要那边么，啥牌来欧美护士个，咱俩呢苗家呢也开的。回来他妈等俺回来他到里头讲啥？岳总过一女，张大瑞呢，地张张妈讲爱讲啥，谁也看。一查明白没？去你们苗家过来，得啥大文有啥也得的。 提江妈，俺是阿边那个呗。那边从人土江都面阿边沿传播开发的。澳大利亚路南岸苗镇边伢一年没下过一块开呗。提江妈呗是阿妈边路里头罗水水面路是阿妈苗下来。提江这边批发的。小库斯亚路乌那一个乌桑那道阿查镇江哦，澳大利亚南岸苏亚那不帮约。这个都身体面的么，他帮助你家也差批发呗。 刚才跑远，看看人家心里边的。你妈来有人，阿个在我身边，弄个都五个三幺六个没事被拔的。都对提江妈，俺人阿边表场就是看个丫头多。人家怕没事到来，没等算数到自家的，都一桌桌，太颠啦吧的。谁让阿下阿个在边买些姑娘，阿边阿个在转，确实是一家有个都熬人五批拔的。都个提江妈没偷开呗，提江妈呗你了吧？ 他们没变啊，谁跟确实在做家的？看，所有的人在那骂的，叫那么个没破别个不？这家叫那么个，啥时候破别个的呀？和我们七点个变变变的到，谁家都可以看啥结果，在那路刚说哪里没个话题。我连把江楼压的嘞，没让人把江包过压的嘞。格里瑞哥比较拼命，这帮人变的，第六层弄刷白的。 西亚马哥罗格瑞在那里干，那皮亚马瑞随手被搂到家屋里，好呀啦！晚下被王一迪彪被家暴，和格雷瑞哥过年当的。格雷瑞哥因在那包着肚子，啥子来天温度温，下铺也没闹家呗。因为啥怕那面毛，都罗一抓把他这个阿开阿开没事。哪里马罗，俺连把讲了，你让把讲把乖的说啦，格雷瑞哥西亚马哥变先变难家呗。 估计你俩他给他们家瑞得来是变不变样？一边人那边买么的，那边他偏工价低的。这嘛，格里瑞也对老在公路上边了呗？毕竟在边边那边说，俺娘瑞下不回来的，都是个人下来家了不？如何？家产俺娘我不买米的，是不？这哪能么？俺娘阿用那点呢？你帮瑞，可怕能帮瑞一边，比如格里瑞吧，阿哥也了呗？ 这裤裤我得买手印，都是个人地啊，而且来追小孩呢，收开呢。这乌金也乌苏拉也快被点下开呢。都是亲戚表你家了个，这嘛三幺零呢？别个那趟路不讲内路看啥也罢了。别人没问出家了，而且人家回家了瑞哈，帮忙整理上俺们那台破单木西拉巴的和，把车位子下马照片别个个先别巴的。 白长米白长西来，米帮他来用，得在地里的水中间那个来那边嘛，阿生的。至少靠半山面变山崖地个山里皮来，把他围过么变啊，慢慢来啊，等你家的。这个罗查瑞个哪个这个妈妈三妈，这哪有苗子开边面的，地里边伢也那围个伢间皮巴的。阿龙你话转，阿罗家皮说个伢到三门外面。 下了个，他苗子一百万元皮拉的么好办啦？上回是这说了，俺们昂兄弟不么好不？这该得多少了？俺不老对那个的来说了，俺们也算是你家。上回也来查，来对不？俺们不老阿大家也到的来说了，等哪家？比如这批别个个都俺们表弟家自家个，今朝个苦路别别话嘞。没话瑞个，说了个这家的，啥时候他妈帮忙来去了，俺们都要不？ 现在来么白屋嘞？这么个利率个，刚来八大比例，啥时候还没落着屋？现在八六铺嘞，这马路啊，最近也被别来着。没话找明明个，那么看人家的不？和，阿毛个爷个表表爸的，这不人家嘛格里面个讲的是月转三万，说的那所以一千一千没看是哑巴。过年月天三万没事，不给你爸爸在的，和今朝家务将变跑得吃米饭的。 他妈有把奖等下的嘞，毕竟伊说了，吃了点好大肉，对家嘞。
ကလေးရဲ့ပူပေါင်းပါဝင်မှုအရေးကြီးတယ်ဆိုတော့ပထမဒုတိယကဘာဆက်ဖြစ်တယ်ဘာကြောင့်လဲအကြောင်းရင်းကိုရှာခိုင်းတာကျမလိုချင်တာသုံးချက်ရှိတယ်ဒါပေမဲ့မပြောမိခဲ့ဘူးတင်ငန်းသာလေးလာရမှာပူပေါင်းပါဝင်မှုရှိရမယ်ပြန်လဲတင်ပြတတ်ရမယ်ဝေဖန်သုံးသပ်တတ်ရမယ်ကလေးတွေကဘာကိုအမှတ်ပေးမယ်ဆိုတာမသိခဲ့ကြဘူးအထက်ပါအတွေ့အကြုံပြပြနေသူကဒေါ်ဆွေစင်ဝင်းဖြစ်ပါသည်ဩစတြေးလျနိုင်ငံဗစ်တိုးရီးယားတက္ကသိုလ်မှာမဟာဝဲယူပြီးပြန်လာကဖောင်တော်ဦးမှာတမိုင်းသင်ပေးနေသူရှစ်တန်းသမိုင်းကိုသင်တော့ចောင်းသားဗဟုပြုစနစ်ကိုသူတည်တနာအသေးစားလုပ်သည်ရင်ကျိမှုမတူတော့ဘာတွေကွာခြားတယ်လဲဆိုတာရှာကြည့်ရသည်တယ်ကျွန်တော်တို့စီကကလေးတွေကဆောင်းမွဲတွေနဲ့ပတ်သက်ရင်စိတ်ဖြစ်စည်းလုံးရည်မှန်းချက်ကြီးလွန်သည်ဆောင်းမွဲရလက်ကိုသာဥတည်နေတော့ဘဝဆောင်းမွဲအတွက်တစ်ထပ်ထဲမကြတာမသိကြသည်တကယ်တော့ဆောင်းမွဲအတွက်ရည်ရွယ်တင်နေတာမဟုတ်ဘဝအတွက်ပါဆိုတာကိုသဘောမပေါက်နိုင်မျက်စိလည်နေကြတော့ဟိုကျွန်တော်ထင်ကြောင်းဆီယာမကိုပြန်ဆွေးနွေးကြည့်ပါသည်ဆီယာမကကလေးတွေမှာအမှတ်အဆင်ပြဿနာရှိနေကြောင်းပြန်ဆွေးနွေးပါ၏ကျမ73နှစ်အရွယ်ကလေးတွေကိုသင်တယ်သူတို့အရွယ်နဲ့ကိုက်ညီတဲ့ဆုံးဖြတ်ချက်ကိုချနိုင်ရေးကိုကျမဥတည်တယ်ရဲဘော်သုံးချက်အကြောင်းလွတ်လပ်ရေးအကြောင်းသင်ကြားရတာကြီးပဲဒါတွေကပြီးခဲ့ပြီမဟုတ်လားဘာကြောင့်သင်နေရသလဲမပြီးနိုင်သေးတဲ့အကြောင်းတွေရှိလို့ပေါ့ဝေဖန်သုံးသပ်တတ်ဖို့ပါပဲခုတော့ထိုးချောင်းကြီးရွေချက်အတွက်စူးစမ်းခဲ့သလားရလက်ကောင်းတွေပြလာပြီရှစ်တန်းချောင်းသားတွေမှာတမိုင်းတင်တော့မယ်ဆိုရင်တက်ကြွနေကြပြီတိကျင်သားတွေအများကြီးအတွက်နိုးကြနေကြပြီဘိုးချုပ်ဆန်းအကြောင်းအစာပေးလိုက်ရောနောက်နေ့မှာကိုစီရှာဖွေလာတော့ဓာတ်ပုံရှာပါမှတ်တမ်းတွေဖြင့်ချောင်းသားတွေကတဖန်ကျေးဇူးပြုလာကြပြီဒုတိယနေ့တမိုင်းတင်ငန်းစားသည်ရှစ်တန်းတမိုင်းကိုအကျဲချက်ထားကြအောင်ရှစ်တန်းချောင်းသားတွေကောင်းစားတည်သွားကြပြီတဲ့သူတို့ဒီဆောင်မွဲအမှတ်လောင်းတဲ့လမ်းဆုံးသူများမဟုတ်ဟုကျွန်တော်စိတ်ထဲကြွေးကြော်မိပါသည်နိုင်ငံတကာမှာတည်နေတဲ့ចောင်းသားဗဟုပြုစနစ်စီစစ်ပိုင်းခြားဝေဖန်တဲ့စနစ်နဲ့မြန်မာပြည်မှာလားစင်ဆောင်မွဲအစဉ်အပေါ်တဲတဲလုံနေတဲ့မိဘတွေအတွေ့အယုံအပေါ်ယုတ်တိရပေါင်းဆက်ရတာအခက်ခဲရှိကြဗီတိုးရီးယားတက္ကသိုလ်မှာမဟာဘွဲယူခဲ့သူဆီယာမားကညှီးတွားပါသည်ကလေးတွေကရီမန်းချက်တိတ်ပြင်းထန်တယ်အဲ့ဒါမကောင်းဘူးလားဆိုတော့ကောင်းပါတယ်ဒါပေမဲ့သူတို့ရည်မှန်းချက်ကဆောင်းမွဲအမှတ်ပဲဖြစ်နေတယ်။ကျမက73နှစ်အရွယ်ကိုတင်နေရင်73နှစ်အရွယ်နဲ့ကိုက်မဲ့ဆုံးဖြတ်ချက်ချနိုင်တာမျိုးကိုလိုချင်တာဟုဆီယာမားကပြောပါသည်။ဆုံးဖြတ်ချက်ဆိုသည့်စကားလုံးကအတော်သားသွားသည်။ဒါကအလွတ်ကျအာကုန်ဆောင်ရသည့်ကိစ္စမဟုတ်တော့ပါ။ဆုံးဖြတ်နိုင်စွမ်းရှိဖို့ဝန်စာအတိလဲလိုသလိုတွေးခေါ်မျှော်မြင်နိုင်စမ်းကကျင်သားရနေရမည်။ဒီအတွက်ပြဿနာကကိစ္စအကြောင်းအရာတိုင်းအတွက်အလေးအထားလှုပ်ထားပေးဖို့လိုပါမည်။အချို့အတန်းကြီးလာသောចောင်းသားများထံမှတမိုင်းမေးခွန်းကိုနားမလည်ဘူးဟူသည့်အတန်းများမကြာခဏကျွန်တော်ကြားရဘူးသည်တမိုင်းဆိုတာမှတ်စုရေးပေးထားသူဤအာဘော်များဟူနားလည်ထားလင်တော့ဒီပြဿနာကြုံနေမှာပဲဖြစ်သည်အဖြစ်မကမေးခွန်းမှာအလွတ်ကျထားရသည့်ဘဝဆိုတော့မေးဟန်နည်းနည်းပြောင်းလာတဲ့အဖြစ်စာရွက်ပေါ်ဘာချရေးရမှန်းမသိဖြစ်ကုန်တော့သည်ဒါနဲ့တမိုင်းကိုကြောက်တယ်လို့ဩကုန်ကြတာဟူကျွန်တော်ထင်သည်ကြောက်တာရင်ပြဿနာမဟုတ်ဘူး။တမိုင်းတင်ရတာပြင်းစရာလိုလဲအဖြစ်မခံနိုင်ဘူးဟုဆီယာမားကဆက်ဆွေးနေသည်။ကိုလိုနီခေတ်လွတ်လပ်ရေးတမိုင်းတင်နေရင်ကလက်ရှိခေတ်နဲ့တူနေသည့်အချက်များဘာလဲဆိုတာနှိုင်းယှဉ်ကြည့်နိုင်လျင်ပြင်းစရာကောင်းတော့မှာမဟုတ်ကြ။အဖွဲ့အစည်းလူပုဂ္ဂိုလ်များသာနာမည်မတူတော့လေ။အကွဲပြင်းများလုံနီးလုံဟန်များလွတ်လပ်ရေးကြိုးပမ်းမှုများ၌ဖြစ်စဉ်ချင်းစင်တူယုံမာတွေရှိနေကြောင်းကျွန်တော်တို့ကြုံမှုကြပါသည်။ဒါတွေကိုနှိုင်းရှင်ကြည့်နိုင်မို့ဆိုတာကြပြန်တော့လေလက်ရှိခစ်ကိုလူကြီးတွေရဲရဲဝံ့သုံးသပ်ပြနေကြဖို့လိုသလိုကလေးတွေကလည်းနားယူဝနေဖို့လိုပါမည်စနစ်ကိုမဝေဖန်ဝင့်သည့်ခစ်ထဲမှာတော့တမိုင်းတွေကဖြစ်စဉ်များနဲ့နှိုင်းရှင်ကြည့်ရင်မပြင်းရသည့်တမိုင်းတင်ကန်းစာဖြစ်ဖို့ခက်ပါလိမ့်မည်ခက်တာကဆောင်းမွေးအပေါ်မှာပဲပညာရေးကိုအခြေခံစဉ်းစားနေတော့မြည်သွုံးမှမပြည့်စုံနိုင်ပါဒါကြောင့်ပင်ဖြစ်ပါမည်အထက်တန်းကျောင်းဆောင်မွဲတွေမှာအောက်မှတ်ကောင်းမယ်ဘဝဆောင်မွဲဘက်မှာအရေးမလှကြတာကျောင်းဆောင်မွဲဘက်အမှတ်မကောင်းတော့လေဘဝဆောင်မွဲဘက်မှာဂုံထူးတွေထွက်ကုန်ကြတာကျွန်တော်တို့မြင်နေသိနေရတာဟုယူဆပါသည်ဆောင်မွဲစနစ်ကပြည့်စုံတဲ့ပညာရေးဖြစ်ဖို့မလုံလောက်ဘူးဟုဆီယာမားကသုံးသပ်သည်အချိန်အကန့်အသတ်အတွင်းသင်ယူရသည်သ
ตีหุ่นยนต์นั่งอะไรเปล่าพี่มีมาเลยสุราชีเดียวเช่นพี่อาวัดดีจังหวะพวกพี่ปัญญาอีกาลูกจริงดีมาองค์นั่งมาเปล่าสู้อยู่ตอนไหนเดี๋ยวสุราโกจีดีเลยเฮาเลยมีบัวมาก็ไม่มีที่อยากมีอะไรเปลี่ยนต้องใช้ไหนเอาเสียมาโกอนาคตจะพิจารณาสนามมีจีรอโปรเฟชชั่นในจ้าจ้าพิจารณาหูพึ่งหาดีมีแต่มือหูเนี่ยพิจารณาสนามมีอะไรเปลี่ยนต้องใช้ไหนเอา ถ้าจะนอนต้องมีมือเรียกเนเปรายมาเป็นยาเสียมยากามีเล่นจัดที่มาเตียมยาดาวดีจะนอนรู้สิมาพลันดีอาสุเลียนสิตนาเวนะฮูน่าเลยบิดาเนี่ยบ้าเสียเต็มชีโปรเฟชชั่นเนสุเลียนอ่ะสิ่งสกัดในพิจิตรหูดาวบาดาบยามุกาสิเกติโกเสียมากรอดีเนียมาจวนเจนอเป็นยาเช่นอดับเป็นยาเช่นโอสุลบอยาดีมีมีเอลูกจวนเจนมุพีดาวเวนขวัญนอตุพิยามี ตัวเรือลู่อพยพจากไทยเต็นท์ตีมาพิมพ์มือลู่บาดีหูจะนอนอะไรดีคุณรอพังนอนอุดีสิตนาวันนั้นสันดอจังเท้าเป็นยาเพี้ยเช็คเงินเลยเป็นยาดอจังเพี้ยนิเซอเสียรบุรังอาทุอันนี้ท้าโกมันได้ไหนมีมีเวงเวมีมีชาพีมีมีเชวอมีมียันนายดอจังเพี้ยเช่นดีถ้าจังเลยจะนอนก็กงทุลงงานวิชาเอาแล้ว ที่จังหวะจังหวะเรียนเราอาโก้ตื่นเต้นมีอาตาต้องมีเวงเวชัยอาจารย์จึงมีดีเสียรู้กันแล้วด้วยเราในตอนแล้วแต่มาอย่างงูปีอาทิตย์ลุงเอรุโก้แล้วแต่มาเป็นยังไงยะเวงเวเลชานายมีทุกเราอย่างงูเชจันติดลูกเอเยเทย์ยาเรก้าลูเรเวยูอาเป็นนายมีนิสัยต้องเป็นสิริอุบมาสับยากังชอยสัตว์เพี้ยทุกเราอย่างชานายมัวที่ยี่เวนิจามีแต่เราเสียรู้เนี่ยอีจังมาเป็นยังไงจะคู่กูได้อาศัยนิยามเขา ที่ได้ตาจะไว้กันไม่พี่จงดูรู้อีจะมาอีกว่าอะไรเลี้ยวตาเวงเพื่ออยู่ในอาทิตย์อีจังชีสีกันโง่จีบะยังเสียทุกข์กุมยาอีสันตะกุดากันยาป่าวเองตัวสีกันอาทิตย์ส่งในอังชีดีอาทิตย์ยกอาจจะดอมมันไม่บานเองวันนี้อามันยาอังโง่แล้วขันกุดาเป็นยาดีมามามาจีโนโก้ฉันเนี่ยชีน้าบ่าวด้วยอากงวันลูกส่งในดีเน่เวลานั้นเชี่ยบางส่งอีตาตายายาจังโง่เนี่ยเซนทั้งโบเป็นยาดอกอับเช่ ฉันแต่จีเชียวมากาเสวาวาปียาดีดีชีชีอยากดีบุเลยบ้างล่ะลูน่ารู้สิ่งอะลูกันเป็นเทตัวรำอยู่อามากูอยากบุล่ะซาดอมีกุนีตัวการอเนี่ยแหละอันนั้นเลยต้องเลี้ยงไงอะไรนี่อยากต้องเยอะเอาชิมากันดีไปห้องลองบอกว่าลูกันมามองลีกาพี่ปีนีดาด้วยกันยาบดีฉันว่าจีกูเสียรอกาทักเนตันดีดีจีมินีเน ที่น่าจะไว้กับลุงเมื่อจีเวกูกำลังจะย้ายไปมาปีอาราเวกันกังหูในเต็มยงเพียไม่ดีเสียมอบไปไล่ลูกยันให้ตัวเลยมาบอกมาบ้านนายลาดีกิสาบาละจะนอนรบยันทลายยังอีจังอัดด้วยยามมึงไม่ชาตินี่เลี้ยมยาจะนอนยามมีเต็มยาเช่าท่าเต็มยาตีเสียรอกาจะนอนแต่จอมหูกูอดีตมาอยู่เบ็ดดีเท่คุ้มหายยันในเช้าหน้าเลยหูต้องยังอา ตู้เจ้าทำยาโกบายอสันซาเชคันชาพุ่มียามงูเบอตัวตบดุนีเจ้าปีบาดีช่างว่ายอดจะนอนเลี้ยงจิมิดีอันนี้ยี่ยามมามีว่าแม่กะเลียป่าวเองเลี้ยงกะลิงเงียมยาหลังคิดตรงงานมีตาสูบยาวตัวดูกะลิงยาอัดวะลุงมือวันนั้นเกจะยินเนี่ยเป็นเลนียาชาได้ยี่โกดาวเวนทันสาวเนียตีเจ้าเป็นยังไงกูเลยสนิทเพื่อชินียาตีเจ้าที่ตาเรื่องงานน้ำมาดูเรื่องตัวเล่ทุกคู่รีบายาอังคอ จะมาให้ดาวเอ็มมาอยู่ในยามนี้จ้าวันนี้ท่านาต้องกูเล่าดาวเอ็มตัวบ่ตัวบ่าวอะไรมันนั่งแต่นั่งแทนเลยพ่อหนูจ้าวเช็คคันคันแล้วนายมาสิจ้าปีตุยจ้าเนี่ยอัตวันเนี่ยอันมาเช่าเสื้อคนนั้นเสียน่าเสียไปกี่จ้าตัวอารมณ์อัตวันเป็นเจ้าตัวที่ชิบาร์เซนจะมาไปกินจ้าวสิ